ਇੰਨਾ ਹੀ ਮਾਰ ਹਾਲੇ ਬਿਆ ਮੇਨੇ ਮਹਿਮਾਨੀ ਨਾ ਵੀ ਕੁਮੀ ਨਾ ਜੀ ਕਰੇ ਕਾਉਂ ਮਾਰ ਗਿਆ ਨਾ ਸਾਡੇ ਛੇ ਨਾ ਬਿਆ ਉਹ ਜਨੋਰ ਕੋਈ ਆਰੋ ਇਮਤਮਾ ਉਲਾ ਪਾਰੇ ਬਿਆ ਚੌਂ ਸਿਆ ਸਾਬੇ ਬਿਆ ਚੌਂ ਸਿਆ ਸਾਬੇ ਤੋਂ ਪਾਵਾ ਰੇ ਤੇ 2 ਲੱਖ ਖਿੱਤ ਆ ਗਿਆ ਨਾ ਕਿਖਾਂ ਵੀ ਚੇ ਦੇ ਜਾ ਡਾਕ ਮਾ ਪਾ ਲਗਾ ਨਾ ਏ ਨੀ ਦੇ ਗੁਮਾ ਤਾਂ ਲੁਣ ਲਾਈ ਮੈਂ ਨੀ ਦੇ ਸਾਬੇ ਚੇਨ ਲਾ ਟੂ ਆ ਬਿਆ ਕੇ ਇਹ ਸਾਬੇ ਟਲੋਂ ਪਾਵਾ ਰੇ ਤੇ ਮਾ ਟੇ ਵਾ ਜਾ ਨਾ 1 2 ਕਿ ਤੋ ਵਾਈ ਬਿਆ ਏ ਡਿਪੋਆ ਵੀ ਮਾ ਨੀ ਲੇ ਸਾਬੇ ਚੇਨ ਆ ਬਿਆ ਨਾ 2 1 ਆ ਬਿਆ ကျောင်းဆရာစားပြီဗျာနော်စားပြီချိန်ပါပဲဗျာ1 2ပါပဲဗျာတည့်စားပြီဗျာနော်ကျောင်းမာဒီနာကြီးကျောင်းမာဗျာနော်ဘုံမင်းသားကြီးပါဗျာစားပြီချိန်2 1ပါပဲဗျာ ကျောင်းဆရာစားပြီဗျာနော်ကဲနောက်ထပ်ကျောင်းဆရာစားပြီတလုံးပေါက်သွားတဲ့အတွက် 3-1 ဖြစ်သွားပါပြီဗျာဆရာလေးစားပြီဗျာနောက်ထပ်စားပြီတလုံးပေါက်သွားတဲ့အတွက် 4-1 ပါဗျာနော်ဆရာလေးစားပြီဗျာ ဟုတ်ပါပြီ။ဒီစာပြီချိန်1-4ပါဗျာ။ဟုတ်ပါပြီ။ဒီကိုင်းမှာပြီးတော့ဒီကိုင်းမှာပါပဲ။ဟုတ်ပါပြီ။ကိုဆောင်ပြီးသွားပြီ။ဆရာလေးပဲနဲ့ပဲတာယာခန်းထားတယ်ဗျာနော်။ကဲနောက်ထပ်တရေတို့မှတ်တက်သွားပြီဗျာနော်။ဟုတ်ပါပြီ။ဒီလင်းစင်းကျောင်းဆရာပန်ကောက်ရောက်နေတာလား။ဟုတ်ပါတယ်ဗျာနော်။ကျောင်းဆရာခိုင်းအောင်ရောက်နေတယ်။ ရေးစားပြီဗျာစားပြီချိန်ပါပဲဗျာနော်4-2ပါဗျာကိုမင်းသားယူအပီးနေပါတယ်မိုးလေးဟုတ်ကဲ့ပါအပီးပါကိုတိုင်းနေတက်ရကဒါမှမလို့ကိုယ့်ရဲ့ဒါကျန်နေအပီးယူရပါတယ်ဘုန်းဆွာအပီးပါအားကြီးနေလို့ဝေးလို့ကဲကျောင်းဆရာစားပြီ5-2ပါတယ်ဆားပြီချိန်4ပါပဲဗျာ ကျောင်းဆရာစားပြီးပိုက်2ပါတဲ့အတွက်စားပြီးချိန်4ပါပဲဗျာနော်ကဲဒီရေခိုးတာပြီကဲတရေစားပြီးတလုံးပေါက်သွားတဲ့အတွက်3-4ဖြစ်သွားပါပြီဗျာနော်3-4ပါကဲခိုးတရေချန်ကြည့်ပေးပါဗျာကျွန်တော်တောက်မပါလို့ပါဗျာသွားတယ်ဗျာနော်ဟာထိုးတာပြီကိုမင်းလိုက်ချပေးထားတယ်ကျောင်းဆရာတင်ပေးလိုက်ပြီကိုမင်းလိုက်ကံခွဲတယ်ကောင်းပါလားဗျာနော်စားပြီးချိန်4-3ပါတယ် ဘိုင်းကလေအားပေးနေပါတယ်ဟုတ်ကဲ့ပါဒီဘိုင်းကပရိသတ်တွေအကြမ်းလိုက်ပြီးဆိုင်ပါနော်ဒီဘိုင်းမှာအပူကြီးနေပြီးကြီးနေတယ်လို့ကြားလို့ပါနော်ဆရာလေးစားပြီဗျာဆရာကျောင်းကထိုင်းပါတယ်ကြောင်းပါဘူးကဲနည်းနည်းကြောင်းစားပြီးချိန်ပါပဲဗျာနော်ဟုတ်ပါဘူးညီထုံးပဲကွင်းပါလေအခုဒါကတော့ဘန်လင်ကွင်းပါဗျာနော်ဘန်လင်ကွင်းပါပါဒီကနေအားပေးနေပါဟုတ်ကဲ့ပါဝေးပါတယ်စားပြီးချိန်ပါပဲဗျာ ရစားပြီးဝေးသွားတဲ့အတွက်4-3ပါပဲဗျာ။ဒါမကောင်းတော့ပါဘူး။တချောင်းကျိုးနေပါပြီ။စားပြီးချိန်ပါပဲဗျာနော်။ပိုက်2ပါလေဗျာ။ဒီမောင်ကလေကြည့်နေပါလေ။ဟုတ်ကဲ့ပါကျိုးမောင်ကလေဒီကိုနော်။ကဲတရေစားပြီးဗျာနော်။3-4ပါဗျာ။အင်းသားအသားရမှားထားတယ်။ ပိုက်2ပါတဲ့အတွက်မတ်2 4 off ဖြစ်သွားပါပြီဗျာနော်။အုံးတွေကလေဝုံခွဲပလိုက်ပါဗျာ။တရေစားပြီဗျာ။ကဲ4 off ပါလို့ကဲအုံးတွေကလေဝုံခွဲလိုက်ပါဗျာ။ဟုတ်ကဲ့ဟုတ်နေနေ။စားပြီးချိန်မတ်2 4 off ပါပဲဗျာ။ဒါတွေကလေကြည့်နေ
Okay, saya lihat sahaja jadi, matu tu over sahaja. Kau mahu ni, no? Ye, kual esasap saja. Cang saya si la, si kau mesti ni, kau pahal saja, no? Kau mahu saja. Tapi cina saja, no? Matu tu over saja. ตีอย่างกูจีบเราเป่าเลยมันตีโอเคนับถ้าเสียลิซาบิตลงเป่าวาร์ดไปคู่ที่ตัวใบเนี่ยเพราะสัตว์เล็กเรียร์เสียลิบิอาเป็นจีเรียทวันเนี่ยโอเคนับถ้าเสียลิซาบิตลงเป่าวาร์ดไปสิบคู่ที่ตัวใบเนี่ยนะ เสียลิซาบิเนี่ยเอามาเลยนะเอเยี่ยมมาเลยสามิเชยโฟสิบาเลยวิบาเลยนะเอเยี่ยมสามิวิบาเลยสามิเชยสิบโฟบาเลยเสียลิซาบิเป็นทุเรศ Kau malah dia, no? Kenyal dia. Okay, kubi ada ni telin sapi jang tu dah kubi ada. Siari daya mih ada dia. Abi chain babi dia, no? Sepuh babi. Siari sapi. มีอะไรอีกอะไรอีกจังเสียอะไรอีกตีมันก่อนอะไรอีกเจ้าหน้าที่คุณมีอะไรหรอกครับคุณมีอะไรอีกล่ะล่ะป้าป้าฟรุ๊กเกอร์อะไรมันจะนั่งสั่งอะไรเดียวมัดเจ้าว่าไปเดียวนะเซเว่นฟูชิตัวเดียวเฮ้ยไอ้รวยคุณมีอะไรอีกเลยหรอตามมีหรือไม่พยายามแก้ว่ากันนะจังหวะนี้ก็ต้องการลงน้ำตัวอภิรักษ์เทนเนอร์เฮ้ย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 เฮ้
ကျက်လင်းစားပြီးနေလိုက်တာရထုတ်တာလေဆရာလေးနောက်ထပ်မှတ်တက်သွားပြီရနော်တကယ်တော့5 7ဖြစ်သွားပြီဆရာလေးတာရမိထားရနော်ဘယ်နဲ့ပဲမှထားရတယ်ဒါပေ7ပါပဲဗျ 你那一点哦，快跑！你那一点哦，快跑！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 
ว่าเนี่ยเมนาจีอ่ะก็นี่ทำไม่ได้เนาะเมนาจีไม่ได้เนี่ยเสียเลยเก๋เมนาจีไปตัวว่าเลยด้วยซาบิเช่ไปเซเบมาไปเนาะไปอุบมาขั้นนี่เลยกูเลยถ้าก็เราบันเลยมาบันดีเก๋มิดเทลินซาบิมาดีไรบีผมไม่ได้เจอเลยจนนี่ไม่ว่าเลยเดียวแต่ผมไม่มีเรื่องเบาเดียวนะสามีเชนเซเว่นไฟบาเบียก้าวมาเลยเดียวนะไปเย่บาเดียวอิมตันลิมยันฉันละเดียวไปเย่บาเดียวซาบิเชนไฟเซเว่นมาเลยดิฉันเล่นซาบิเซียลีไม่ใช่เลยนะ
ကဲအဲ့ဒီစာပေတလုံးပေါက်သွားတဲ့အတွက်67ဖြစ်သွားပါပြီ။ယန္နေဒီကလေးစာပေ67ပြန်တော့ကျွန်တော်တို့ဒီကလေးမင်းသားကြီးตายဖြုတ်လာတယ်ဗျာ။မင်းလိုက်ကန်ခွဲလာတယ်။ဒါပဲချင်းလာပဲဗျာနော်76ပါပဲ။လာတယ်လာနော်သူ့ကို။ဒီပြင်းလာတယ်အားပေးနေပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ကမပို့ပြီးတော့နော်။ဥပ္ပေါ်လောက်ပြီးကြီးမြော်ပေးပါဦးဗျာ။ကဲဆရာလေးစားပြီးထုတ်တစ်ချက်ကြည့်မယ်။ဒီမှာပြောင်းရောက်နေကြီးကိုရောတော့ပါဦးတော်လို့ပြီးပြညောပေးပါဦး။ထားခါပြီ။ဒီထက်လင်းမိထားတယ်ဗျ။ဘယ်ရဲ။စားပြီးချိန်ပါပဲဗျာနော်။စစ်ဆဲပေးပါပဲဗျာ။စားပြီးချိန်တယ်။ရေကြီးလို့ပါလေ။ရေကြီးတယ်ပါရင်းနဲ့အားပေးနေတာ။အားပေးမှုကဲဒီထက်လင်းစားပြီးလို့ပေါက်သွားတဲ့အတွက်မတ်တူ7 all ဖြစ်သွားပါပြီဗျာ။ကဲအမတ်တော်ဆယ်ဒီပေါ်ပြဒီတိစားရဘူးအမတ်တော ဟုတ်ပြီလေဗျာဟုတ်တယ်ရေဘာပြည်နေလဲပြိဿတွေအားပြီးလို့ဟုတ်ပါဘူးဗျာအဲ့တော့ဘာလဲဘာလဲဒီကလေးစားပြီဗျာခါခါဘီဝါဒီဝါဒီလေးဟဲ့မာကဲနိုင်စေးပြီးဖြစ်သွားပြီဗျာဟုတ်ဟိုင်းပန်ကောင်းပါလားအခုဟုတ်ပါတယ်ညီလေးနော်ဒါကတော့ဘန်နေမှာပါဗျဒီထက်လင်းစားပဲဗျ97ပါဗျစားပြီး chain 79ပါဗျဒီခါမီကြည့်ပေးပါကြနော်တော့တောက်မှုပါတယ်ကဲဆရာလေးစားပြီးဗျနော်ဒီထက်လင်းตายမိထားတယ်ဗျတဲ့ကောင်းပါတယ်နော်ရဲ့ဘဝလည်းဂန္ဓမန်စားနေဗျကဲမြတ်လင်းပါပဲထက်လင်းစားပြီဗျာဟိုရာအောင်မှိုင်းနေပြီပါဘုရားအခုလိုဒီစုလာဒီစုလာလေးနေတယ်ဘုရားတော့မှာလေးအော်အားနေကြတယ်ဘုရားဘုရားဟင်းကူကူအပေးနေတယ်ဝေကူအောင်ပွဲတက်ပြီလားကိုပဲတဲ့အေးဒီပွဲပြီးပြေမလို့ပွဲပါဗျာနော်ဟုတ်ပါတော့ငါယူဘူးအယူဘူးအရောစက်ဘောဒီလိုရတယ်တော့ပြန်ရတယ်နော်ပြန်မပြောင်းအဲ့တိုင်းတိုင်းနေအောင်ဟဲ့ဘိုးကြီးရှောင်းတော့ပတ်သေးရှောင်းပါတော့လေဆက်သားတော့မေးလိုက်ဆက်ရှိသေးတယ်ဘုမယူမာမီယူမာအခုယူနေတယ်ဘိုးကြီးဘိုးကြီးဘိုးကြီးဆက်ဆက်လိုက်မလာဘုရားရှင်ရေမေရှေမေဘယ်မျိုးမြကိုကမြန်မာပြည်ရောက်သွားပြီလားတဲ့ဒါထိုင်းမှာပါကိုကြီးနော်သူမျိုးမြရေစားပြီးထိုင်းမှာပဲနော် 79 ပါပဲဗျဒါကတော့ဘန်လင်ကွင်းမှာဗျာနော်ဆရာလေးစားပြီးဗျဒီထက်လင်းမိထားတယ်ဗျအသားရကျွတ်နီခေါ်လဲလို့မလိုက်ကောင်းပါလေနော်တရေပါဗျစားပြီးချိန်97ပါပဲဗျ
ဆရာလေးမိထားတယ်ဗျာနော်မဲအိချိတ်ကံပြီးပါကဲနောက်ထပ်တရေတော့မှတ်ဆက်သွားရအောင်နော်လက်7ဖြစ်သွားပါပြီဗျာနော်တန်းဆေးပြီးမှာနော်ဒီသမီးရဲ့စာပိတရတော့နော်မိုးရဲရေထဲမှာနော်ချက်လေးစာပိပြဒီကဲစာပိတွေလုံးလုံးနေတာတွေ့ရတယ်ဝေးပါဗျာနော်စာပိချိန်7လပ်ပါဗျာဆရာလေးစာပိပြဘူရာဘီဖေလိုင်းနဲ့ပေါက်သွားတဲ့ကဲဆရာလေးစာပိလုံးပေါက်သွားတဲ့အတွက်အဲ့လပ်ပါဗျာနော်ဘယ်နေနေရတာလဲဘယ်နေနေရှိနေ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 လဲအင်တန်ကောင်းလုံးနဲ့ဒီညာနဲ့ပွားပိုင်ရှင်တရေပါဗျအရာကောင်းပါတယ်ဗျာနော်ဒီထက်ရင်စာပိတရေမိပါဗျာနောက်ထပ်တရေတို့အမှတ်တက်သွားပြီဗျာနော်တွဲအိတ်ဖြစ်သွားပါပြီဗျာတရေကတော့လောင်နေကြနော်ဘူမင်းသားကြီးကိုလောင်နေကြဝင်းအင်းနော်အဲ့ဟောလာရုံးထောင်ရလားညာညာတက်လင်းစားပြပြညထလင်းစားပြပြပိုက်ကျွေးပါဗျာနော်စားပြချိန်အဲ့တွဲပါပဲဗျာပိုက်ကျွေးတော့ site တစ်မျိုးနဲ့ဟမ်ဆရာကျောင်းစားပြထိုးတော့မှာလားနက်ပေါ်တော့ဆရာလေးစားပြပြဟုတ်ကဲ့ပါကိုကျောင်းကဒါဒူးလာပွဲစိတ်ကဖြစ်နေတော့ပါအတီးမီတော့ဒါဟဟပပနော်လိုက်မလိုက်နိုင်ဘူးသူရဲ့တူကလာကြည့်နေတယ်ခေါ့ကိုရာဘီစီဖတ်သွားတယ်ကျွန်းဒီမတင်လိုက်ပြီကိုတရေလိုက်ဟန်နေမိသွားပြီကိုမင်းသားကြီးမင်းသားကြီးမိထားပြီနော်တက်နေချင်မိရဗျကိုတရေကောင်းပါလားဗျနော်ကျွန်းဒီရဲ့ဖန်တီးမှုရတဲ့အမြန်တန်ကောင်းလုံးတယ်ဗျဒါဘီချိန်တွဲအိတ်ပါပဲဗျဒီတလေးစားပြဗျကိုရာဘီကိုဆရာလေးမိထားတယ်ဗျပင်နဲ့ပဲမနေထားတဲ့ကိုမင်းသားကြီးဖော်လိုက်ကြည့်တာဗာပဲချင်းပါပဲဗျာနော်အိတ်တွဲပါဗျာပြစ်ဖြူဘလောက်လဲကိုကြီးတဲ့၈မှ၁၂မှပါညီလေးနော်ဆရာလေးတို့၈မှတရေတို့၁၂မှပါဗျာဝေးပါတယ်ဗျာနော်ဗာပဲချင်းတွဲအိတ်ပါပဲဗျာဝေးအိတ်ပါကိုမိလိုက်ပြန်ပြီရပါရှိသေးလားရှိရရှိရရှိရကဲတွဲအိတ်ပါဗျာနော်ဝင်အိတ်ပါအလင်းရောင်ဘယ်တော့ကခတ်သွားတာလဲအခုခတ်နေတာပါညီလေးနော်မာတင်လိုက်ပြီအောင်ပါတယ်နော်ဒီမင်းသားကြီးကရောက်ဒီဒီခုចောင်းဆရာခွဲစိတ်ထားတယ်မဟုတ်လားတောင်းဆရာမခွဲရသေးပါဘူးဗျာသွားပြီးတော့စင်ပေးထားတယ်လို့ပြောတာပဲအဲ့လိုဖြစ်တယ်ဘောကထိုက်လောင်းကြီးများလားအကိုလေလောင်းကြီးတိတ်မများတော့ဒီလေနော်စာပြီးချိန်တွဲအိတ်ပါပဲဗျာဒီမှာငွေကဘယ်သေးတယ်ဟုတ်ကဲ့ကျွန်တော်ငွေလွဲကိုတစ်ချက်မေးပေးမယ်နော်ဒီမှာငွေတော့ရပါနေထက်လင်းစားပြီဗျာနေထက်လင်းစားပြီဗျာဘိုက်ကိုအဲ့ကိုအားပါတယ်ဗျာနော်ခါဝတ်ချစ်သူပဲကွေးမှလဲဒီကွေးကတော့နကောပထုံဘန်နေမှာပါဗျာနော်ဆရာလေးစားပြီဗျာဝေးကောင်းပါတယ်ဗျာနော်ကြက်နီပါဗျာကြက်နီရဲ့ချင်းလိုက်ချင်းဆက်ရတဲ့အမတန်နန်းစံတယ်ဗျာနော်တွေ့အဲ့ပါဗျာကဲ့ဒီလေကာရီကိုကျောင်းမနေနဲ့ကိုမင်းသားကြီးကံခွဲတယ်ကောင်းပါလားဗျာနော်ကျောင်းဆရာပါဖြစ်ကိုတဲ့ကျောင်းဆရာဒူးလာခွဲတာပါဗျာနော်အဲမှာဒူးလာခွဲစိတ်ထားတာပါဗျာဆရာလေးစားပြီဗျာကိုကျောင်းခိုးထားတယ်ဝေးပါလားဗျာနော်တွဲအိတ်ပါပဲဗျာကဲတရေစားပြီဗျာကောင်းပါလားဗျာနော်
ရေတနင်္လာရက်ရေနောက်ထပ်ရေတို့ကတော့သမင်းစားလက်မရပါပါကြနော်ဒါတစ်အိတ်ဖြစ်သွားပြီဆရာလေးတို့လည်းသွားတော့ပွဲပါတစ်ပြီးသွားပြီတဲ့လေဟုတ်အိတ်ပါဝေးပါလေဗျာနော်စားပြီးချိန်ပါဗျာဟုတ်တယ်ဗျာကိုရဲမီးဦးရေနော်ဆက်လေးစားပြီးဗျာနော်ဒီနေ့စားပြီးပိတ်ထားပါတယ်ဒီဘက်ကိုတရေနောက်စီဖုံးအောင်စားပြီးပိတ်ပါဟေးကနီးမာရေကောင်းပါလေဗျာနော်ဒါနဝင်ဆန်လာဗျာဒီဘက်ဘွားလေဆိုင်းလေးကိုလေးနာလည်းနှုတ်ချိုးတယ်နော်လည်းမြေအားပေးနေတယ်ဟုတ်ကဲ့ပါညီလေးကျေးဇူးပါဗျာကဲဒီထက်လင်းစားပြီးဗျာနော်ဟုတ်အိတ်ပါဗျာဟုတ်ပါတယ်ဒူးမကောင်းလို့ကျွန်တော်တို့ထိုင်းဒီလာပြီးသိကူနေတာဒါတော့ကျွန်တော်ခွဲစိတ်စားပြီးချိန်ပါဗျာနော်ဦးဝေအောင်နကောပထုံဘယ်နားလဲကိုတဲ့နကောပထုံဘန်လင်းလို့တော့ပြောရဗျာနော်ဒီနေရာတော့ဘန်လင်းပါဗျာကဲဆရာကျောင်းရဲ့စားပြီးကိုကြည့်ရမယ်ဗျာအေးဟုတ်ပါကနီးတနီမထားတာဗျာနော်ခွဲတင်ထားနေဗျာပြမိသွားပြီကိုမင်းသားကြီးခေါင်းထဲမှာတိုက်ထားတယ်ကြာသေးတယ်ဗျာဟိုဟိုနောက်ထပ်ဆရာလေးတို့အမတ်တက်သွားပြီဗျာနော်နိုင်ဖို့ဖြစ်သွားပြီဗျာဒီပွဲလာနိုင်သွားမယ်ဆိုတော့ကျွန်တော်တို့ဒီပွဲရဲ့နာမည်ကတော့ဘန်လီမှာ6တဲ့တရေလို့ဖြစ်နေတယ်နော်ဘောလာပြီးတော့တရေဆရာလေးစားပြီးတလုံးပောက်သွားတဲ့အတွက်လက်ဖို့ဖြစ်သွားပါဗျာနော်ပိုက်ထောက်ပြီးတော့မှကြော်လာတဲ့ဆရာလေးစားပြီးပါဗျာကဲတန်းဟုတ်မှရမ်းလှုပ်လို့တော့မရတော့ဘူးဗျာနော်ပိုက်ရပါတော့ပဲပွဲတွေရှိသေးတယ်ကိုပွဲတွေကတော့များတယ်ညီလေးပြစ်ဖြူရေနော်ပွဲတွေကတော့သူတို့စပ်ပွဲတွေရှိသေးတယ်ကွာဆိုင်းလေးအခုမျက်နှာခဏလောက်ပြောက်တယ်ဒီနေ့ပွဲတင်ရတော့နော်ရာဇဝင်မှာစတင်ရရင်ဟိုကမဟာစင်မှာတိုင်းဆရာလေးစားပြီဗျာနော်ပြီးမှအခုပြပေးမယ်ညီလေးရေနော်ဆရာလေးစားပြီဗျာကဲစားပြီးဖိုင်မကြော်တဲ့အတွက်သတင်းတန်းပါဗျာနော်အားပြေဘူးအဘမဖြစ်တာကြပြီလိုက်ပါရင်ညီလေးဆိုင်းလေးเนาะကဲပါလက်ကဲဒီချက်လင်းစားပြီဗျဒီခဏခိုးရတယ်ပိုက်တူးပြီပိုက်တူးသွားပါလေဗျเนาะစားပြီးချိန်ပါပဲဗျချိန်ချက်ပါပြီတော့ကဲဆရာလေးစားပြီဗျလက်ကြည့်ရတာကနည်းနည်းလေးအားတက်သရောမရှိဘူးတိုင်းနေနေမှာတော့ပြီလို့ပေါင်းပါဟေးချက်ထိုင်ရေချက်ထိုင်ပေါင်းပါလေဗျเนาะစားပြီးချိန်ပါပဲဗျဟုတ်လက်ပါပဲဗျเนาะကျန်နေရထိမ့်သိမ့်အစဲတောက်နဲ့ပရဲရဲ့ဟုတ်ကဲ့ပါဒီလိုမြန်ဖြတ်လာတဲ့ကွာနဲ့ရတော့ဒီတန်ဟုတ်ပါပါဝင်ကြတယ်ဗျဟာဒီထားတယ်ဝေးပါတယ်ဗျနော်စားပြီးချိန်ဆိုင်လေးဟုတ်ကဲ့ကျေးဇူးပါတန်တဲ့ရုပ်နဲ့လိုက်တယ်ဟုတ်ကဲ့ပါညီလေးကျေးဇူးပါဗျကဲဆရာလေးစားပြီးဗျနော်ဆရာကျောင်းဟိုပါပြီသူကျွန်နေမိထားတဲ့အตาရလေးရဲအာအင်တန်မြန်ဆန်နဲ့ပရဲပါဗျနော်စာပြီးချိန်တတင်းတားပါဗျအရဲစာပြီးပြန်ကျွန်တော်တို့ဖုံးလက်ပါအဲ့တူးသွားပါတယ်ဗျနော်စာပြီးချိန်နဲ့ဆက်လာရောဟဲ့လေရချွန်းဝင်ချိုးဟုတ်ကဲ့ပါညီလေးကဲဆရာလေးစာပြီးပြန်နော်ဒီပွဲကတော့ကိုမင်းသားကြီးစာပြီးပိတ်ထားပါတယ်ဗျဝေးဝေးပါတယ်ဗျစာပြီးချိန်ဖုံးလက်ပါပဲဗျကဲဒီချက်လင်းစားပြီးပြောင်းထိုးတော့တွေ့ရတယ်ဗျ။ဟိုရာဘီဟိုမင်းသားကြီးตายာခံထားတယ်ဆရာလေး။ဟိုမင်းသားကြီးကံခွဲတယ်။ကောင်းနေဗျာ။စားပြီးချိန်ပါပဲဗျာနော်။လက်ဟုတ်ပါပဲဗျာ။ချစ်ရှိသူပေါင်းများအားလုံးမင်္ဂလာပါဗျာနော်။ဒီခံပြီးကြည့်ပေးကြပါဗျာကျွန်တော်တော့မပါခဲ့လို့။ဆရာလေးစားပြီးဗျာ။ဟေး။ရေး။ကောင်းပါလေဗျာနော်။ဟောဟောလေမြန်မာလည်းနန်းဆန်တယ်ဗျဘုကင်းရဲ့ကစုံကင်းတို့ကြီးပါဘူးကျွန်တော်ကစုံမင်းတွေရေလောင်းပေါင်းတင်ထားပါလေကျွန်းကြီးမင်းသားအ타ရံဖမ်းထားတယ်ဗျအဲ့ဖိသွားပြီဖမ်းကျွန်းကြီးရဲ့ခြေချင်းတစ်လုံးမိသွားတဲ့အတွက်တရေတော့ကတော့ပိုက်စူရမောင်ရောက်ရှိသွားပါပြီဗျာပိုက်လက်ဖြစ်သွားပါပြီဗျာကိုမင်းသားရဲ့ကံမှုချိန်နေတဲ့ခရိုးတော့မကြည့်ဘူးလုံးကြည့်ရမှာဗျာနော်ဒီလုံးပြီးမလားမပြီးမလားဆိုတာတကယ်ကိုတိတိအတွက်အဲ့တူသွားပါလားဗျာနော်စားပြီးချိန်ပါဗျာလက်ပိုက်ပါဗျာဘန်လီမြို့ကဘယ်ပြည်နယ်မှာလဲဆိုတော့ငဘောပတုံခရိုင်နယ်မှာပါเนาะဒီလိုပြည်နယ်နဲ့တိုင်းမဟုတ်ဘူးကိုကျွန်းနေအตาရမိထားတယ်ဗျာအရေးကောင်းပါလားဗျာနော်တကယ်ခွဲပွားလဲအင်တာနက်ဆန်နေဗျာ
ကဲဒီချက်လေးစားပြီဗျာနော်ဒီလုံးကြည့်ရမှာဗျာဆရာလေးမိထားတယ်ဗျာမာတင်လိုက်ပြီကိုမင်းသားကြီးဖုန်းရတယ်ကဲပြီးဆုံးသွားပါပြီဗျာတကယ်တော့ဆယ်ကြီးနဲ့မိုက်ရသွားတဲ့အတွက်ပြီးဆုံးသွားပါပြီဗျာ